မြန်မာညီကြိမ်လုပ်ငန်းစဉ်ကိုပုံဖော်ခြင်းလမ်းညွှန်အကိုက2019-2018ဆောင်းကိုမြန်မာတရိန်နိုင်ငံတကာ Burma New International ကရေးသားထားတာဖြစ်ပါတယ်ဒီဆောင်းမှာတော့ညီကြိမ်လုပ်ငန်းစဉ်ကိုဦးတည်မှုပြိပခတ်လေးလာစမ်းစစ်တွေ့ရှိချက်များ2019-2018-2019ပြည်တွင်းနေရေးစွန့်ခွာတိုက်ဆောင်သူများ ITB နှင့်ဒုက္ခသည်များအခြေအနေညီကြိမ်ဆွေးနွေးမှုများ2019-2018-2019ပြည်တော်စုညီကြိမ်ညီလာခံ27ရာစုပင်လုံးငင်းကြိမ်လုပ်ငန်းစဉ်၏စိတ်ကောမှုနှင့်စဉ်စားသုံးသပ်ရန်ကိစ္စရပ်များညီမငင်းကြိမ်၏နိုင်ငံတကာအခမ်းအနားအဖွဲ့အစည်းများအကြောင်းတစီတစောင်းညီမငင်းကြိမ်၏အတွက်ပြည်တွင်းပြည်ပကူညီပံ့ပိုးနေသည့်အဖွဲ့အစည်းများငင်းကြိမ်၏အတွက်ထုတ်ပြန်ချက်များအကြောင်းတစီတစောင်းအစရှိအချက်တွေကိုအဓိကထည့်သွင်းထားတာဖြစ်ပါတယ်။ဟုတ်ကဲ့အဲဒီနေ့ကကျမတို့ဒီ2018ပေါ့လေနော်ဒီအာ Peace Reference Book ပေါ့နော်ဒီအကူအကားစာအုပ်လေးထုတ်လုပ်ပြီးစီကြောင်းမိတ်ဆက်တဲ့အခမ်းအနားဖြစ်ပါတယ်အဲ့တော့ဒီအခမ်းအနားရဲ့ဒီ program ရဲ့ရွေးချယ်လို့လည်းပြောလို့ရဒီအခမ်းအနားရွေးချယ်ကတော့ဒီဟိုဟာလက်ရှိဖြစ်နေတဲ့ဒီမြန်မာနိုင်ငံမှာဒီငိမ့်ချမ်းရေးဖြစ်စဉ်ကိုနားလည်ဖို့ပေါ့လေနော်နားလည်ဖို့နဲ့ဒီအာဒီရှုပ်ထွေးနေတဲ့အခြေအနေတွေကိုသုံးဆောင်တရားဒီဟိုဟာပေါ့ဖော်ပြချက်ပေါ့ဒီကနေဟိုပေါ့ကိုးကားလို့ရအောင်ဖော်ပြတဲ့ပုံစံပဲဖြစ်ပါတယ်ဟုတ်မြန်မာနိုင်ငံမှာငင်းကြိမ်အတွက်ကြိုးပမ်းလှုံ့ဆော်နေကြတဲ့အဖွဲ့အစည်းများစွာရှိပါတယ်။ငင်းကြိမ်ရင်းနဲ့အတူနိုင်ငံရဲ့အရေးပါတဲ့အခမ်းအနားတစ်ခုဖြစ်တဲ့စီးပွားရေးကဏ္ဍမှာလည်းအမေရိကန်တရုတ်အစရှိတဲ့နိုင်ငံကြီးတွေကလည်းရင်းနှီးမြှုပ်နှံမှုတွေပြုလုပ်ဖို့မြန်မာနိုင်ငံကိုစိတ်ဝင်စားနေကြပါတယ်။ဒီအချိန်ကမြန်မာနိုင်ငံအတွက်ငင်းကြိမ်ရေးကမရှိမဖြစ်အရေးတကြီးလိုအပ်နေပါတယ်။မြန်မာငင်းကြိမ်ရေးလုပ်ငန်းစဉ်ကိုပို့ဖို့ချင်းလမ်းညွန်အကူက2019-2018ဆောင်းမိတ်ဆက်ပွဲကိုတော့ဧပြီလ29ရက်နေ့ကရှမ်းကုန်မြို့ချက်ထရီယန်ဟိုတယ်မှာကျင်းပပြုလုပ်ခဲ့တာပဲဖြစ်ပါတယ်။